阿龙妹妹来吧先，今天伢妈别没事来了，啥也都当面就来一打哎。但那一只是没别个也不他妈办了，真是别妈别办哎。这个老同胞啊，阿表人没别没说的啊，都他得罪话子耶，我爸也是搞那么套，但也只是那不话没讲说话，这啥人用真是搞有来没用起，这家人也无赖，不都也是搞我们那么套了呗。 这手头至少干老大的，古路没必要顾着嘛，他包表皮，问个把路查了不来呢呀？一张也嘛，同胞也没哪干得的，送出的路也张没，小怕皮都破没很大改变没，同胞啊那么讨没，都要来的嘛，来生来上他的，那老表的那位把戏呗，这老家龙生靠近你都，古来乌二百呢破没路打你一家，没必要顾着嘛，得要开。 家里阿们奶奶都话铺面，小怕多些都通报那个，所以就算你来吧来，通报了都要那老表的那个接一批批呗，不靠嘛切呗，俺不要是都这条路，没必要顾张宝得拉个，听得大没？只包的搞那个来开阿妈，也是来来嘛呗，没必要顾张宝，都为了来呢，你为么操大个？过了早餐买的时候，没必要顾张宝嘛。 那要打蓝烧表那边，到底路亚美啊，破门路一节嘛拆有来嘞，那每只米得那个，古妈咪一冬天呢，那要打60、70年长有里一段，省得哪个在？到处来来找，同胞嘛，不看完那老表有，一定你他干衰呗，蓝表古呗，都对面变小辈呢。那样话无得话，那那只米样话嘞，谁也干衰呢，到奥土土嘛跑奶奶找。 多搞几年，人生做嘛嘞，所以你咪嘞，偷些嘛呗。多学些呗，没必要顾当时啊，对别吵架呗啊。我们你多等突破来，好，怕等这来冲吧。那表达不破灭啊，等这要路子条偏一边，哦，你的路歪瓜，偷看嘛歪瓜，姑妈学多要看，那时候要看偏那边，对家的好多搞几年呀，多年。 下边哪有你俩呗？多了嘞，海得那那烧太来有没啵？哈，没好对吧？瓜没人来多打几呗。破面嘛，同胞也说的有是干着，随便那边嘞多打人出来。土车嘛，同胞的呀，等那几只家家呢，谁也多你些嘛。就是啊，讲来二等几位对谁多位没？打工的里呢，不满得的话，帮手也二黑等位啊，不为数年来。 也搞那鸟兵这边阿古要嘛咯，没必要顾着嘞，闹拍钱些啊！我跟你等呀，你当黑路么子出不来着？那要打太太别别屁股呢？他等起来嘿，没表达不破没，他不买你只要东卡多的路呗。我谁听咯，好哩闹拍干哩咋啦？多几家没破没？哈，把门伢们这边呢，没多呢通报，破没打你地来。 同胞哈喽，吹得了的呢，脱垮大呗。大早铺面嘛，冷水又烧人，早早呢闹架来开呀嘞。土一阵同胞嘛，说的苦也问话，土生二二辈啊，早归的苦对来呀咋？这俺当眼毛几年，来归嘛路的苦啥事呗？早睡早熬的哟，苦啊你懒咪呀嘞。土家啦，早苦啊的来嘛，论啥嘛有所记点哈嘞。 这的话，这讲也没哪样出来。同胞，人类的苗树呗，难过嘞，微微脱节耶。人类的苗那样傲慢，早睡早熬就追命呀。多到照顾一转半时啊，当班客等的偏偏扎了丫的喽喽。破面啊，照顾也为么？是有多多的同胞，太得了那烂渣来的。多到同胞啊，早对着什么事报名啊？照顾嘞，客爷爷的问要大呀。 破面嘛，那个呢，招来的咋来问个呀嘞？那来哒，对人生的讲讲咩？对比不管呀，那么对于破面，好，我一旦你招来也通报，好，这些二等那么对哦。我第来个月子啊，谁么等我？别太要通报。照顾人，你多来等嘛个，明下来早些去，真怕没找你。我现在呢啦，照顾人嘛，冒昧你也冒。 把路连你呀，也是了，身上你呀，破面啊！ Tosin, Zagune, a dreamisia, Linlani, a layout or two, Tombomina Raza. Ha, Pari leha, Kunea, a young pound 20, two sunlight. Eh, ha, Zagune, ma, the Pepian and Linlani, eh? Tombone, poor me, ma, two sons are Linlani, a limpian leave the adult genies are. Since it, Zagure, ma, me song that bow in it, Zaudani, any ma, a limpian, the young abbey. ต้องดาวโดนไล่ได้แต่มีอเล่นอย่างในတွေ့ထိไล่เสร็จมาโทมีส่งแทบป่าเสียเจ้าตาပြည့်หนุ่ยเสียปูบีอาก้าวสาอเล่นเปลี่ยนถั่วไหลตู้ดอโทอภิกขุท้องบ่อในพูหมิ่นนัวไม่ตีจาราเจ้าอันออไทยแลนด์เนี่ยโทเซมากูอจวยป้ายเสียหญิงอยู่แต่อยู่บีบีบีจาไล่หายตะเท่งเน่มาเว้ยหนีซุซุอันไหนซวยอยู่อ่ะแลนักก้าวเนี่ยโตဝင်ลาบีตะท้องๆเนี่ยอไตตะโกสะไตจ้าลายอ่ะราหมอ ตะเพี้ยๆพูดถึงจ้วดตะลาเรลุแท้นี่นี่ยาเรဟုတ်တယ်ကြည်နေရင်มาပဲဖောင်းဖွားဖူးရောက်လာပြီမောက်တော်မောက်ရွှေဝစ်စင်လာတယ်လက်နက်ကရဲမဲ့တွေဟာကြောက်သားနဲ့ရန်အတင်းရှုံးကန်တိုးထွက်ကြတာတွေ့နေလာရတယ်ဟာထုံးပေါ်ကြောက်နေရဲ့ကျွေးကြွတ်တက်လာတာဟိုဟိုမှာဟာဘာဖြစ်နေရလဲဖိုးမင်းဘာလို့တွေ့ရပြန်ပြီလဲဒီမှာအတန်ကြီးကိုနားဆွနေရတယ်မင်းရတမောက် ထိုးစင်မှာပဲကြောက်ကိုအတွေ့မိုက်စီအဖြူရောင်မိကုံငွေတွေပြန့်လွင့်စီမျောလာပြီးအလင်းရောင်တွေကိုတဖြည်းဖြည်းဖုံးအုပ်သွားကြတယ်ဒါကြောင့်ကြောက်ကူထဲမှာအမောင်တို့မိမှုကြီးဆူလာတယ်တစ်ချိန်တည်းမှာပဲကြောက်မက်ဖွယ်ရအတန်ကြီးစက်တိုက်ထွက်ပေါ်လာတယ်ကြောက်ကူနဲ့ရရုံးကြွထွက်လာကြတယ်ဓားကင်လှန်ကရဲမဲ့စစ်တွေရာလဲဖိုးမင်းနဲ့ထုံးပေါ်လိုနှစ်ယောက်ကိုမိထွက်လို့မတံမျက်လုံးကြည့်ရင်းနဲ့ เจ้ากูในยังสิวပြစ်လွတ်လိုက်တယ်ဟာဟိုမှာလာနေကြပြီပြစ်ပြစ်ထုံးပေါ်ပြစ်ပါဟာဖိုးမင်းမှာမျက်လုံးအပြူသားနဲ့ကြောက်နေရင်ယူကြည့်ပြီးထုံးပေါ်လက်ထဲကတနက်ကြီးကိုဆွဲယူလိုက်ပြီးပြစ်ခတ်လိုက်လေတော့တယ်သို့တော့ထူးဆန်းတာတနက်တန်ဒီမှာပြောင်းမသွားပဲကြောက်ကူကြီးတစ်ခုလုံးတိတ်တိတ်ခါသွားပဲတင်ရိုက်ခံနေရတစ်ချိန်တည်းမှာပဲမျက်နှာကျက်စီဟာကြောက်စာကြောက်မောင်တွေပြိုးကြလာတာ ထုံးပေါ်တတိပြုမိလိုက်တယ်ထိုစဉ်မှာစောစောအကြားလိုက်ရတဲ့အတန်တကြီးစီကိုထပ်မှန်ပြီးပြစ်ခတ်လိုက်တယ်။ဆူညံစွာထွက်ပေါ်လာတဲ့တနက်တန်အိမ်ထဲသို့ဖိုးမင်းရဲ့ကျိန်စဲအော်ဟစ်တန်တွေပါပဲ့တင်ထပ်သွားတဲ့ခဏဝေါကနေလှိုင်တန်အိမ်ထဲသို့ကြောက်ကူမျက်နှာကျက်ကြီးမှာပဲ့စင်ပြူကြလာတယ် ထုံးပေါ်မှာငူငငိုင်းရက်နေရမို့ဖိုးမင်းရဲ့လက်ကိုဆွဲပြီးကြောက်ကူကြီးကလှင်မြန်စွာပြေးထွက်လာတယ်ကြောက်ကူကြီးတစ်ခုလုံးမျက်နှာကျက်ကြီးပြူကြတဲ့ကြောက်တုံးကြောက်ခဲတွေတဝုံဝုံနဲ့ပြူကြတန်ကြပြီနဲ့ဆူညံနေတော့တယ်တိုးတိုင်အောင်လိန်စင်းလိုက်တဲ့ကြောက်တုံးကြီးတစ်တောင်ဟာဖိုးမင်းရဲ့ခန္ဓာကိုယ်ကိုအရှင်ပြင်းစွာတိုက်ချလိုက်တယ်လို့ကြောက်ကူမျက်နှာကျက်စီကတဝုံဝုံပြူကြလာတဲ့ကြောက်တုံးကြောက်ဆိုင်တွေရလဲထုံးပေါ်ရဲ့ကိုယ်ပုံတဝဝနဲ့ မိဘနိုင်ငံရဲ့အရှိမြောက်ဖက်ဒေသရွှေလီမြေကမ်းမှာတည်ရှိပြီးရှမ်းပြည်နယ်မြောက်ပိုင်းမူဆယ်ခရိုင်မှာပါဝင်တဲ့နမ်ခမ်းမြို့ဟာ နမ်ခမ်းမြို့လေးကိုစတင်တည်ထောင်တဲ့ခုနှစ်မှာကောစာတက္ကရာထောင်100ခုနှစ်ဖြစ်ပြီးထို့အချိန်ကာလမှာတော့လူနေအိမ်ကြီးများပြားလာတဲ့ရွာကြီးတွေရွာများဖြစ်တဲ့တောင်စင်တောင်တန်းကျွေးပေါ်မြစ်ဖြားခန့်ပြီးစီးဆင်းလာတဲ့နမ်ခမ်းဖောင်ချောင်းဟာမြို့ရဲ့တောင်ဘက်ပိုင်းကနေမြောက်ဘက်ပိုင်းကိုဖြတ်သန်းစီးဆင်းပြီးမြို့အထက်ပိုင်းနဲ့အောက်ပိုင်းဆိုပြီးတဘာဝတရားရာအချိုးကျကျခွဲခြားစိတ်ဖြာပေးခဲ့ပြီး ရွှေလီမြစ်ကြီးရဲ့ကိုစီးဝင်သွားလေထိုနမ်ခမ်းဖောင်ဆိုတာရွှေမုံချောင်းတို့မဟုတ်ရွှေထွက်သောချောင်းဆိုပြီးအတိတ်ပဲရတယ်ကောစာတက္ကရာ1939ခုနှစ်မှာမိုင်းမော်ဒေတာရှိပူဟိန်ခေါ်တိုက်တကြီးရဲ့အဆက်အနွယ်ဖြစ်သူပူဟိန်ပေါ်စီကိုမြို့စားအဖြစ်တင်မြှောက်ခဲ့ကြတယ် ကောစာတက္ကရာ 1939牛仔皮拉都不黑包西亚嘞，俺要俺们几度 baby， 那看牛就啥子没都在土塘给嘞。你路你伢牛靠船上嘞这边，耍都要打油，你要快回避着嘞。托阿到对马嘞，包嘞俺们是，真的拉高么嘞，不来第二个，上海看这边，打到那跑阿对哦，都对起面皮给嘞。托那牛仔不黑包西呢，跑哪伊，包嘞多啊。包扎有把我们记得数，对他过轨查无，细心理解嘛。能看有文字的外嘛，突然的诈骗的刚要起来，多多偷诈骗的嘛，不多嘛按点么骗呗。能看着急的呢，当然塞给你的外嘛，你太自杀嘞。不必突然按二倍高呢，偷诈骗呀，路大么个都也傻傻别的，最难亏晒，被得人生我嘛按点么骗呗。南康有酒，高贵少少背景。来呀，三个牛撇水着的，多高几位呀？高贵背景路，老改少也背哩。土家表要去拉这样啥呗？来呀，三个牛撇水啥到得在？生意多我几位呢？这差到多爱对生几位嘛？南康有上偏闹啦，请个拉来莫猥琐。当然，三个牛不过让就早晚要来也这么虚了着。南康有都没有单位呢。来他妈抢他妈肉嘛！一阵啥老干啥大混样嘞？他咱们能看得没有了啊？诈骗有，明明到那诈也骗了个，多罗也最首选骗了个，兄弟他们开啥嘞？一路呢，参加了那本事让伢啥肉，一阵今年啥做了骗等那个呀嘛？诈骗嘛，一个月几人来着？对上多给力了嘞！能看没有都没有单位嘛？多罗也最首选诈骗多嘛好？那诈骗对上多来卡，不随多卡要诈呀嘞。打造技术性诈骗有，阿么这样恐怖到阿骗，诈骗对上多个呀尼亚嘛，乱世里的手段呗，土世里有嘞，诈骗世里路外面都冇开诈嘞。高啥的个人，唱这样东西姑姑呢嘛，能看有啥不很保险呢？跑哪一跑来着？无啥无月票嘞耶。年到阿面超到时耶。不知有把我们的书杀进土楼边，对他过轨诈骗呢？土脑客家来一时上，这偏偏表来哪个呀？这个人讨那样那啥东西呢？难看有啥意？看三日不了他妈，不知有把我们马哈姆女陪阿舅，无论年到超到嘛，年到古老提多了个，高啥这个人讨那样古色古古呢？有啥意？看明个啦了他妈，把毛牛呢不会啥意？乌法瑞亚，这些年那古老面的马哈姆尼爆炸又爆了面子哟，年到三那档面子了个，弟弟周面表变对他过给给咋嘞？咋给爸比？这个人说说不很说说，牛啥说说呢？难看没哇？可以学一点个，叫拉撇蛋个呀嘞？难看没了也，最首选诈骗哟，阿妈这样骗对他过给给咋嘞？诈骗谁理解啊？တဘာဝဘေးဒဏ်ကြောင့်လားစစ်ဒဏ်ကြောင့်လားမသိဖျားငုတ်တို့ဘဝနဲ့ခြုံနယ်ပိတ်ပေါင်းတွေကြားမှာရောက်ရှိခဲ့ပြီဒါအတူနန်ခမ်းမြို့ရဲ့အစွန်အဖျားတောင်ကုန်းတစ်ခုပေါ်မှာဆောက်လုပ်ထားတဲ့ကြောက်သားဟော်နန်းဆောင်ကြီးတစ်ခုကလည်းစွန့်ပယ်ထားခဲ့တဲ့နိပရိစေတာတွေအောက်မှာဖုံးဆိုးကုန်းကြီးတစ်ပွဲဖြစ်တည်လျက်ရှိနေတယ်ရှေးအစောပိုင်းကာလကလေးကစက်ကျင်ကြောက်သားတွေနဲ့ငွေကုန်ကြေးကျခံပြီးတိဆောက်ခဲ့ပေမဲ့အခုအချိန်မှာတော့ပိုင်ရှင်မဲ့အဖြစ်တည်ရှိနေပြီထိုဟော်နန်းကိုအစွဲပြုပြီးထိုတောင်ကုန်းကိုဟော်နန်းကုန်းလို့ခေါ်တွင်ခဲ့ကြတယ်ထိုဟော်နန်းမှာခေတ်ကာလအဆက်ဆက်မျိုးစားပူဟင်အဆက်ဆက်မျိုးနွယ်စုဝင်တွေနေထိုင်ခဲ့ကြတယ်သို့တော်တက္ကရစ်1300ပြည့်နောက်ပိုင်းကစပြီးဟော်နန်းကုန်းမှာနေထိုင်ခဲ့ကြတဲ့မျိုးစားပူဟင်တွေမှာဘလို့ဖြစ်လာတယ်မသိတယောက်ပြီးတယောက်ထိုးဆန်းစွာတေဆုံးသွားခဲ့ကြတယ်တိတိကျကျပြောရမယ်ဆိုရင်1308ခုနှစ်မှာထိုဟော်နန်းကုန်းမှာနေထိုင်သွားခဲ့တယ်။မြို့စားခမ်းစေးဟော်ကွယ်လွန်ပြီးနောက်ပိုင်းရစားပြီးမြည်သည့်မြို့စားပူဟိန်မျိုးနွယ်ဆက်တွေမှာနေထိုင်ခဲ့ခြင်းမရှိတော့ပေ။ဒါပြင်ဖုံးဆိုးကုန်းဆိုင်ဆန်စွန့်ပယ်ခြင်းခံထားရတာကြောင့်တောရိုင်းမြေရိုင်းတစ်ပွဲဖြစ်တည်လာခဲ့ရတယ်။ဟော်နန်းဆန်အင်တော်နဲ့ဆက်နွယ်ပတ်သက်ခဲ့တဲ့စိုက်ခင်းတောင်ယာတွေနဲ့ဥယျာဉ်ခြံမြေတွေကိုလည်းဆက်လက်ပြီးအသုံးမပြုတော့ပဲဒီအတိုင်းပဲစွန့်ပစ်ထားခဲ့ကြတယ်။မြင်းညိုကြီးပေါ်ကပြေဆောင်အောင်ပါတောဆက်ကမှုဆုံးလေးမှာလေးဘက်ချညီညီမြင်းဆက်ကိုဆွဲပြီးတန်လိုက်တယ် တေးဆောင်အောင်ရဲ့မျက်လုံးအစောဟာတောင်ကုန်းထိန်ခြုံနယ်ပိတ်ပေါင်းနေကြခေါင်းပြူလဲမော့နေတဲ့ဟော်နဲဆောင်ရည်စီကိုဆူဆူနစ်နစ်ကြည်နေတယ်။ပစွန်စီအောင်ဆန်းထားတဲ့စီးစာနေကြီးအောင်မှာစကြင်ကြောက်တွေနဲ့အခိုင်အခန့်ဆောက်လုပ်ထားတဲ့ရှေးဟောင်းဟော်နဲဆောင်ရတောင်ကုန်းကမှုထိတ်ကနေပြေဆောင်အောင်ငုံမိုးပြီးကြည်နေတယ်လို့စနေတကြားဆောက်လုပ်ထားတဲ့ကြောက်သားဟော်နဲဆောင်ရထိုးစဉ်အချင်ရတာဆိုရင်ဘလောက်တောင်ကြီးကျယ်ခမ်းနားပါလိမ့်မလဲ။ပြေဆောင်အောင်ရှိနေတဲ့တောင်ဆက်ကမှုစွန်နောက်ထပ်မြင်းတစ်စီးရောက်ရှိလာတယ်။မြင်းပေါ်မှာတော့ပြေဆောင်အောင်နဲ့တတ်တူရွယ်တူရှိမဲ့လူညိုထွားကြီးတရားဘလို့လဲပြေဆောင်အောင်ဒီဟော်နဲကုန်းတာမခွာနိုင်တော့ဘူးလားသူတကာပဲနင်းနေညညရှောင်းသွားကြတယ်ဟော်နဲကုန်းယူမင်းကြမှာပဲထူးထူးခြားခြားစိတ်ဝင်စားနေရတယ်လို့ကဲတငယ်ချင်းနေလဲဝင်တော့မယ်ဒီနေ့တော့ပြန်ကြပါစို့ကွာအာငါဘာရမဟုတ်ပါဘူးအံ့မောင်ရဲ့နမ်ခမ်းမျိုးစုံမှာထူးထူးခြားခြားစောက်ပြီးနေထိုင်ကြတယ်မျိုးစားကြီးရဲ့စိတ်ကိုညံမီသမျှလိုက်ပြီးတွေးကြည့်နေရပါကွာအော်သူတို့ကရွာသူရွာသားတွေနေသူနေသားတွေရဲ့အရှင်သခင်ကြီးတွေလေတနည်းပြောရရင်တာမန်ပြည်သူလူထုတွေနဲ့မတူတဲ့အမြင့်ဆန်ဟော်နန်းမျိုးနွယ်တွေပေါ့ကွာပြောရရင်မင်းဆိုရစာလူကုန်တန်အသားဝါတွေရဲ့ဓလေ့စရာအတိုင်းတတိတခြားဆောက်ပြီးနေကြတာပေါ့ကွာလူညိုထွားကြီးအံ့မှာကနန်ခမ်းမျိုးအလုတာဝင်နဲ့ပြောင်းရွှေ့ရောက်လာတဲ့တငယ်ချင်းဖြစ်သူပြေဆောင်အောင်ဟော်နန်းကုန်းထက်ကဟော်နန်းဆောင်ရဲ့အကြောင်းသူသိနားလဲသမျှရှင်းပြနေတယ်ပြေဆောင်အောင်ဟာတထုတွင်အင်ဂျင်နီယာတစ်ယောက်ဖြစ်တယ်။နန်ခမ်းမျိုးနဲ့ဆက်ဆက်တည်ရှိနေတဲ့နတ်တငယ်တောင်နဲ့မိဖုရားကူတောင်တို့မှာတထုတွင်လောက်ကွက်စမ်းသက်တိုးချဲ့လောက်ကင်မှုရောက်ရှိလာတာ။ကျောင်းနေဘက်တငယ်ချင်းအံ့မှာကနမ်ခမ်းသားစစ်စီးပွားရေးသမားလူပြိုလူလွတ်တစ်ယောက်ဖြစ်တယ်။နန်ခမ်းမျိုးအဝင်မှာတဲခိုကန်ကြီးတစ်လုံးဆောက်ပြီးတစ်ဖက်ကကြောက်လုံငယ်ကိုစီးပွားဖြစ်လောက်ကင်နေသူ။ဘိုတဲရဲ့ဝရဏထမှာတော့ပြေဆောင်အောင်အံ့မောင်နဲ့အမ်းမောင်ရဲ့ဦးကြီးမိုးဆိုးကြီးဦးဖိုးတီတို့ဟာဝီစကီတစ်လုံးအဖော်ပြုတ်ပြီးစကားလက်ဆောင်ကြနေရတယ်။စားစရာတော့လူပြိုးကြီးအမ်းမောင်စီစဉ်ပေးတဲ့စသားကြောက်ဖို့စီရွှဲရွှဲနဲ့တောကြောင်သားခင်ရနန်းတို့ဟာမွေးပြန်လျက်ဘိုးတဲရဲ့အောက်ထက်စရာအင်ဂျင်မီဆက်တန်တတရားညင့်ကပါကိုကြီးဆူမင်းမူနေတယ်။ဘိုးတဲရဲ့ဝရဏထက်မှာတော့မီးကြောင်အပြာလေးတစ်ချောင်းဟာမှုံဝါးဝါအလင်းကိုပေးဆောင်နေတယ်။ပြေဆောင်အောင်ကသူ့ရဲ့အရက်ခွက်တရားဝီစကီကိုခပ်ပါးပါးတောက်ရင်ညနေခင်းကမပြီးပြတ်သေးတဲ့ဟော်နန်းကုန်းအရေးကိစ္စကိုဆက်ပြီးမေးမြန်းနေတယ်။ဒီလိုဆိုရင်ဟော်နန်းဆောင်ကိုဒီအတိုင်းကြီးပဲတောကြီးမြေမဲထဲမှာစွန့်ပစ်ထားတာပေါ့။ဟုတ်လားအမ။ပြောရရင်တော့ဒီဇလန်ကအရှိကြီးပဲကွာ။ငါလည်းတိတ်ပြီးတော့သိတာမဟုတ်ဘူး။ရှေးမီနောက်မှာတက်ကြီးရွယ်အိုကြီးတွေမှကောင်းကောင်းသိနိုင်တာ။လောလောဆယ်တော့ဒီဟော်နန်းကုန်းကြီးဘက်ကိုဘသူမှမတွားရမလာရတော့အမှန်ပဲကွာဟုတ်တယ်ကောင်လေးဒီဟော်နန်းကောင်ကတရဲအလွန်ချောက်တာနေကင်းကြောက်တာရောက်အိတ်နာဘသူမှဖြတ်သွားရတာမဟုတ်ဘူးနမ်ခမ်းမြို့သားတွေပြောဆိုနေရတော့စုံနေရပါပဲဟိုခေါင်းပြက်တရဲကိုတွေ့ရတယ်လို့ဆိုဝေးရုံဖြူတစေမတကောင်ရှိရဲလို့ပြောနေတတင်းကြီးနေရတော့အမှန်ပဲကောင်လေးရမုံဆိုးကြီးဦးဖိုးတီကစကားဝိုင်းနဲ့ဝင်ပြီးပြောဆိုလိုက်တယ်အံ့မောင်ကတော့တစောက်ကန်းဝါရီသမားဒီလိုဖြစ်ရတွေကိုအယုံကြည်မရှိသူတယောက်ဖြစ်တာကြောင့်ဝီစကီကိုပဲစိတ်ကြိုက်တောင်းနေတယ်။ပြေဆောင်အောင်ကဘာသာရေးနဲ့လှုပ်ဝက်ခံပြရပညာရက်တွေကိုလက်ခံတယ်။ရှေးဟောင်းပစ္စည်းတွေနဲ့ရှေးဟောင်းကဏ္ဍဝင်ပညာရက်တွေကိုစိတ်ဝင်စားတယ်။လေ့လာတယ်။အံ့မောင်ကတော့လက်တွေ့ဝါးတွေတမ။သူလေ့လာဖတ်ရှုတာကွန်မြူနစ်စာပေသူလေးစားယုံကြည်တာလူစွမ်းအားအရင်အမြင်ဒီတော့တငယ်ချင်းနှစ်ယောက်စကားဝိုင်းမှာအမြဲတမ်းညှင်းခုန်တန်တွေနဲ့စီစီညံခဲ့တယ်။တော့လေအမဲပြေဝါဒနာပါတယ်ပြေဆောင်အောင်ပါမုတ်ဆိုးဦးဖိုးတီနဲ့စကားလက်ဆောင်ကြသွားခဲ့တာကြောင့်ဟော်နန်းကုန်းကိစ္စအောင်စကားမဆက်ဖြစ်တော့ပဲနတ်တန်ငယ်တောင်ကတော့ထင်းခုတ်ဝါခုံနဲ့လူသူတိတ်မပြတ်တော့အမဲကြီးတိတ်မရှိဘူးကောင်းလေမိဖုရားကူတောင်ကတော့လေကောင်းတယ်တားကောင်လေပေါ်တယ်ဒါပေမဲ့တော့ကတော့နည်းနည်းကြမ်းကျင်တယ်ကွာဘလို့တော့ကြမ်းတာလဲဦးကြီးမိဖုရားကူတောင်ကဌာနကြီးဆန်းဆန်းပစက်ရဆိုရင်တပုတ်တော့ရှိရဲ့ကောင်လေးရရှုံနာမယုံနာအပတာမိဖုရားကူတောင်ကတော့ပြညတ်ချက်တွေရှိရဲ့သူပြညတ်ထားတာတွေကိုဖောက်ဖျက်ကျူးလွန်ခဲ့မယ်ဆိုရင်တော့အန်တီရတခုခုနဲ့တွေ့ရတတ်တယ်ကောင်လေးရဟိုးတစ်ချိန်တော့ကဒီနေရာတွေဟာသူရိယဘယင်ညီနောင်အုပ်ဆိုးခဲ့တဲ့နယ်မြေတစ်ခုပဲနောင်တော်ဖြစ်တဲ့သူရိယကုံမှာဘယင်အဖြစ်နဲ့အုပ်ချုပ်တဲ့အချိန်မှာညီရောသူရိယစန္ဒာကအိရှိဆန်စစ်သူကြီးအဖြစ်သူရိယနေပြီးတော့ ကာကွယ်စောင့်ရှောက်ခဲ့တယ်။အဲ့ဒီဘုရင်ညီနောင်ရဲ့မေတော်မိဖုရားအရာအဂိရပညာစမ်းတွေနဲ့ဝိဇ္ဇာလန်ကိုလိုက်နေတယ်။ယောဂီတယောက်တဲ့မေတော်မိဖုရားကြီးဟာသူ့ရဲ့သားတော်နှစ်ပါးဖြစ်တဲ့ဘုရင်ညီနောင်ကိုစိတ်ချလက်ချနဲ့သူရိယနေပြည်တော်ကိုအပ်ပြီးအခုမိဖုရားကူတောင်းလို့ခေါ်တဲ့တောင်ဘွားခူကြီးတစ်ခုထဲမှာယောဂီအကျင့်မြတ်တွေနဲ့တရားဓမ္မအားထုတ်တော်တယ်။တူပြောရရင်တော့ဘုရင်ညီနောင်ရဲ့မေတော်မိဖုရားကြီးဟာကြောက်ကူကြီးထဲမှာပဲတရားဓမ္မတွေအားထုတ်ရင်အချိန်တွေကုန်လွန်လာခဲ့တယ်။မိဖုရားကြီးဟာသီလစင်ကြယ်ပြီးဒီနေ့မှာစွန်းတက်နဲ့ထဲပဲစားတယ်။စားတဲ့စွန်းအာဟာရကလည်းတတိစွန်းပဲတဲ့။ဒီလိုနဲ့မိဖုရားကြီးဟာဆရဏအကျင့်တွေလွန်ပြီးနဲ့ရွာဆိုင်ကံတော်ကုန်သွားခဲ့ရတယ်။အဲ့ဒါကိုဘုရင်ညီနောင်ကကြားသိတော့သူတို့ရဲ့မေတော်မိဖုရားရဲ့ရုပ်ကလပ်ကိုရွှေနန်းတော်ကိုတည်ယူပြီးကြာကြာနာနာတကြိုးဖို့လုပ်ကြရလေ။ဒါပေမဲ့မေတော်မိဖုရားရဲ့ရုပ်ကလက်အလောင်းတော်ကြီးဟာအဲ့ဒီကြောက်ကူကြီးကနေတလက်မှတော့ရွှေ့လို့မရဘူးတဲ့။မိဖုရားကြီးဟာအဂိရပညာဝိဇ္ဇာတရခံပိယပညာရတွေကျွမ်းကျင်တော့သူ့ရဲ့ရုပ်အလောင်းတည်ယူလို့မရအောင်စီစဉ်ထားလာမှမသိတာ။ပြေဆောင်အောင်ကသူညံမိတဲ့လောက်စကားထောက်မိလိုက်တော့ဟုတ်လိမ့်မယ်ထင်တယ်။ဘာဖြစ်လို့လဲဆိုတော့မိဖုရားရဲ့ရုပ်အလောင်းဟာတေဆုံးသွားတာတော့ရုပ်ပြက်ဆင်းပြက်ဖြစ်မသွားပဲ။တကယ်ကိုနှစ်နှစ်ကြာကြာအိပ်ပျော်နေသလိုပဲနောက်ပြီးတလာကိုတရင်ကြာမြင့်ခဲ့ပြီမဲ့ပုတ်ချင်းနန်းစောချင်းလုံးဝမရှိပဲထူးထူးခြားခြားသူ့စားသုံးခဲ့တဲ့တစ်တီးရက်နဲ့တင်းတင်းလေးပဲမွေးကြိုင်နေရတဲ့လေနောက်ဆုံးတော့ဘယင်ညီနောင်ကဘလို့မှတည်ယူလို့မရတော့တဲ့သူတို့ရဲ့မေတော်မိဖုရားကောင်ကိုရွှေသားမှန်ခေါင်းတလိုက်မှာတွင်းလို့မိဖုရားခေါင်းချုပ်အဆောင်အယောင်တွေဝစ်စင်စေပြီးမေတော်ကြီးပိုင်ဆိုင်ခဲ့တဲ့နန်းစင်ရတနာတွေအားလုံးကိုလည်းခေါင်းတလိုက်ရဲ့မှာစုပြီးထည့်လိုက်ကြတယ်ပြီးမှကြောက်ကူရဲကမေတော်ကြီးတရားအထုတ်ခဲ့လှုပ်ဝက်လှိုင်ကူရဲမှာထဲသွင်းထားရှိကြပြီးလှိုင်ကူလေးကိုအသေးပိတ်ပစ်လိုက်ကြတော့တယ်။ဒါဆိုရင်အခုချိန်ဒီမိဖုရားရဲ့ရွှေခေါင်းတလားရရှိနေသေးတာပေါ့နော်ဦးကြီး။ရှိချင်လဲရှိမှာပေါ့ကောင်းလေးရတန်နာရီလိုလိုပါဆက်ရဇဝင်းဆိုတော့လဲတီတီကြကြတော့မဟုတ်ပဲကွ။နောက်ဆုံးသတင်းကတော့ဘယင်ညီနောင်ဟာသူ့ရဲ့မေတော်မိဖုရားကိုမြုပ်နှံတကြိုခဲ့တဲ့ကြောက်ကူကြီးမှာရဲမက်တရားအဆောက်အရှောက်ဖြစ်နေထားခဲ့သေးရလို့လဲဆိုကြတယ်။အဲ့ဒီရဲမက်တရားတေဆုံးသွားကြတော့မိဖုရားကူကြီးရဲ့မှာပဲအဆောက်အရှောက်တွေအဖြစ်နဲ့ရှိနေတယ်လို့လဲပြောကြတယ်။အဲ့ဒါတော့ကောင်းလေးကြိုက်တယ်လို့သာဆက်ဆက်တွေးယူပြီးတော့ကွ။အဲ့ဒီမိဖုရားကူနဲ့ပတ်သက်လို့နောက်ထပ်ဘာတတွင်တွေများထူးခြားတာရှိသေးလဲဦးဖိုးဒီ။ငါသိရတဲ့လောက်ကတော့ရှေးမြန်မာမင်းတွေအဆက်ဆက်အုပ်ဆိုးလာကြတဲ့ကသူရိယာနယ်မြေကြီးဟာတော်ဖုံသွားခဲ့တယ်။အဲ့ဒီမိဖုရားကူဆိုတာကိုလည်းလူတွေမသိကြဘူး။အေးကလပ်ဖြူရဲ့အုပ်စုရဲ့ခက်ကာလာကိုရောက်မှဒီတောက်တချမ်းကိုရမ်းနဲ့ခွဲပြီးရှင်းလိုက်တော့မှအဲ့ဒီမိဖုရားကူဆိုတာပေါ်လာတယ်လို့ပြောကြတာပဲ။ဒါပေမဲ့တောချုံတွေဖုံးနေလို့အဲ့ဒီမိဖုရားကူဘာမှရှိရဲဆိုတာကိုဘသူမှမသိကြဘူး။ဘသူမှလည်းရှာရှာဝေဝေဆက်ဆက်ဆူဆူမလုပ်ကြဘူးလေ။နောက်ပြီးအဲ့နေရာတွေကတောကောင်ချွေနဲ့မကြာခဏမြေပြိုကျလေးရှိရာကြောင့်အန်ဒီယာတွေကလည်းတိတ်များတာ။ကျွန်တော်ကတော့အဲ့ဒီမိဖုရားကူကိုစိတ်ဝင်စားတယ်။ကြုံကြိုက်ခိုင်းတော့မိဖုရားကူတွေ့အောင်ရှာပြီးသူ့ဒေသနာလုပ်ကြည့်ခြင်းနဲ့ဦးကြီးဟာပြေဆောင်အောင်ရဲ့စိတ်မှာနတ်တန်ငယ်တောင်နဲ့မိဖုရားကူတောင်တဝိုက်မှာတထုကျော်ရှာဖွေရင်စိတ်ဝင်စားဖွယ်ရာတွေနဲ့ပြည့်နှက်နေရဲ့မိဖုရားကူကိုမတွေ့တွေ့အောင်ရှာဖွေရမယ်လို့ဆုံးဖြတ်ချက်ချလိုက်တော့တယ်။နေရာနန့်ခမ်းမျိုးစုံနဲ့3-4 မိုင်လောက်ကွာဝေးတဲ့နတ်တန်ငယ်တောင်ကြီးနဂိုမူလဘိုးတဲတစ်ခုရှိခဲ့တဲ့တောင်ပူဇာကုန်းတစ်ခုကို4,000အကွက်ကြကြပုံဖော်ပြီးသစ်စီဝါစီတန်ဆူးကျိုးလေးတွေအထက်ထက်ကာရံထားတဲ့တအေကကြော်ကြော်ကျဲဝန်းနဲ့တထုတွင်စကန်တစ်ခုဖြစ်တယ်။နိုင်ငံခြားကုမ္ပဏီတစ်ခုနဲ့ပူးတွဲလောက်ကင်တာကြောင့်အင်္ဂလိပ်လိုမျိုးအရာရှိတယောက်နဲ့ပြေဆောင်အောင်တို့ဦးစီးလောက်ကင်ကြတဲ့တထုတူဖော်ရှောက်ဝေးရေးစကန်တစ်ခုကနတ်တငယ်တောင်ကြီးမှာအခုလိုစနစ်တကျနေရာယူထားတာ။နတ်တငယ်တောင်ကြီးဝန်းကျင်တစ်ခုလုံးနဲ့တထုတွင်စကန်တစ်ခုလုံးနတ်ရှိုင်းနဲ့အမောင်တို့ကတစားတစားတိမ်ပိုက်လာပြီစကန်းလုံးကျုံရဲ့အရာရှိဦးရီချန်ကအမတ်တစ်မျောစင်ထက်ကနေပြီးကြံမျောစင်3ခုကိုဝေါ်ကီတော်ကီနဲ့ဆက်သွယ်ပြီးတတိရှိကြဖို့မီးဆက်ထုံးကြီးဖို့နဲ့အဝင်အထက်တကယ်မကြီးနဲ့ပေတရာခန့်အကွာရှိလက်ခုပ်တစ်ဖောင်ခန့်ရှိရဲ့ထင်းပုံယူမီးရှို့ဖို့ညွှန်ကြားလိုက်တယ်စကန်းအဝင်ဝါမှာဘေးစီးရန်ကာအဖြစ်ထင်းပုံတစ်ခုထားရှိပြီးမိုးချုပ်တာနဲ့စတင်ပြီးထုံးကြီးရတယ်ထိုထင်းပုံရဲမှာဝစစ်ပိတ်ဝါတချို့လည်းထည့်ထားရတယ်။မီးအရှိန်ကောင်းလာတဲ့အခါမှာထိုအစစ်ပိတ်ဝါတွေမှာတတိုင်းတိုင်းနဲ့စူညံစွာပောက်ကွေကြတယ်။娃儿包乖的，哎呀妈，米棒也冷要弄着，没路啦，阿在安迪手里呢，多讲几位，啥干闹，多干哪件没水洗不，洗满他啦。地老生的这家洗满三月他来扎呗，先怕人家扎几位啊，被谁要包来没得？米棒为哪嘛，少叫摊位到了个，不是几位偏僻，得单单到位呢，不妈妈看，没里么啥皮肉在扎嘞。 不如来些啊，少太来呀么啦？实看老早也冇乌夜在啊，都也让陪得情在呢，别上啊乱表来的。么老板那边地铁不为俺爹表妹一样表嘛，奶奶爸爸超乱表来吧乌夜在呀。实看一边吧，阿毛主席一追马咯。哎呀嘛，没上酒呀，后年啊今年啊，都稳稳得来了呢。现在这一样呀，伢爸阿毛呢嘛，阿领养变得的，早东早开的。 对于对某半年啊，旅游的车位嘛，谁个呢？另个呢？换个呢？呢？是啊，那等下到呢，没必要顾到你啊了。年年算走路，今年算你年来的别的代表，好，过来看别年来的别了没？好记，好嘛是啊。五月在牛边要别上啊，冷起来的。好，好嘛对啦是啊，米龙就到太嘛外边的啊，大早起来不对嘛，得天气呢啊。 大早冇咪比阿古长不过，大夜都咪死啦片咩？午夜在都夜特别出内度，这这都表示为米龙之流在按照纪念。出生妈咪那等个长不死阿嘞，米龙之当了话阿早咪看生气得起呢，刚跟他妈变为你了嘞。早得都哩，又话啦水之都哩呢，你看又话都要打人咯，地皮一股，真用啥送到钱，收米个啥钱？ 各位妙松别人得钱，得也没啥钱。啥得皮孤单呀，谁呀没有表述家嘞？这主要嘞，一个月别人为啥来呢？他也报答嘞，没必要顾着话没落皮阿姨。别人是干得钱路嘞，兄弟说表述给家嘞。别上阿娃咯，苗生这波阿那边没必要顾着他是呀，甚至得起变为你家嘞米龙之流之言，都也等眼睛皮度。 လက်တွေ့ဝါရီတမားကြီးအမှောင်အတိုက်ခံပြောဆိုမဲ့စကားတွေကိုကြားရောက်နေမိရဲ့ဘာမှပြောမနေနဲ့ပြေဆောင်အောင်ဒီလိုကိစ္စမျိုးတွေကတာမန်လူတွေရဲ့အမြင်မှာတော့ဆုံးတောက်စားတယ်လို့လို့တစိမျိုးတယ်လို့လို့တရေမီကစားတယ်လို့လို့နဲ့ပေါက်တက်ကြရတယ်ထင်ရမြင်ပြောဆိုနေပြီမယ်အတွေ့အခေါ်ပညာရှင်ကြီးတွေကတော့ဒီလိုကိစ္စတွေကပင်လယ်ပြင်မှာတွေ့ရတတ်တဲ့ပင်လယ်ဆုံးလိုမျိုးတမျိုးတည်းသာဖြစ်တယ်လို့အတီးပြုပြောဆိုထားကြရလေညီတို့ပဲဖြစ်စေ မိမိညာနဲ့မမိနိုင်တဲ့တချို့ကိစ္စရပ်တွေကိုမိမိတယောက်တည်းအယူအဆွဲနဲ့ဝင်ရောက်မစွတ်ဖက်တဲ့ထိုနေ့ညမိဖုရားကူတောင်းတဲ့နတ်တငယ်တောင်းထပ်မှာထိုမီးလုံးကြီးတွေကတနိုင်နီးပါးလောက်ဟိုဒီဝဲပြန်နေကြပြီးညစ်နက်လာနဲ့တစတစမေးမိန်ပျောက်ကွယ်သွားတော့တယ်။အမှန်တော့ဒီခရီးစဉ်မှာအံ့မောင်မုတ်ဆိုးကြီးဦးဖိုးကြီးနဲ့ပြေဆောင်အောင်တို့စိတ်တူကိုယ်တူတုံးရောက်သွားကြမယ်ခရီးစဉ်အားလုံးစီစဉ်ပြီးကမှ အမောင်မသူ့ရဲ့အလုပ်ကိစ္စအရေးတကြီးပေါ်လာတာကြောင့်လိုက်မဲ့အစီအစဉ်ပြက်ပြဲသွားတယ်။ပြေဆောင်အောင်ဟာသူ့ရဲ့အမဲလိုက်တောလေထွင်ကိုင်းနေကြနှလုံးပြူရိုင်ဖက်တလဲကြည်တောင်30တဆွေးကောင်အစိတ်လူများတန်မိုးနဲ့ထည့်ပြီး10ချောင်းနဲ့ခါမှာစစ်သုံးလှန်ဆုရှိတချောင်းစတာတွေကိုသူ့ရဲ့ခန္ဓာကိုယ်မှာနေသားတကြတက်ဆင်လိုက်တယ်။ပေးရနဲ့သူ့စီးနေကြမြင်းညိုယူမြင်းဆောင်ကထုတ်ယူစေတယ်။ဥဖို့တီကတော့ ရိုင်ဖက်တနက်ကိုကြောမှလွယ်သားလိုက်ပြီးယူလာတဲ့ပစ္စည်းရတချို့လွယ်အိမ်ညူကြီးမှာစူယုံထည့်ပြီးမြင်းကိုစီးပြီးရှေ့ဆုံးကထွက်လာတယ်။သူတို့ရှေ့ရှူရာမှာမိဖုရားကူတောင်းခင်တန်းတစ်ခုအလွန်မှာရိတ်ခနဲမြင်လာရတဲ့ဂျီပေါက်ကြီးတကောင်ပြေဆောင်အောင်ရုပ်ခနဲဂျီပေါက်ကြီးကိုနှလုံးပြူရိုင်ဖက်နဲ့ထိုးချိန်လိုက်တယ်။ဦးဖိုးတီကလည်းရှေ့တောင်းနေတဲ့ဂျီပေါက်ကြီးစီချိန်ရွယ်နေတယ်။ ပြေဆောင်အောင်ရဲ့ပြစ်ချက်ကြောင့်ဂျီပေါက်ကြီးရဲ့လေထိုင်အောက်ကိုထိမှန်သွားတယ်။သို့တော့ကြက်ကောင်းကိုထိမှန်ခြင်းနီးကပ်စွာထိမှန်ခံနေရခြင်းကြောင့်တုံးကနေကျသွားသည့်တိုင်ပြန်ထပြီးဦးတီအောင်လင်းမြန်စွာပြေးထွက်သွားတာကိုအံ့ဩဖွယ်တွေ့မြင်လိုက်ရတယ်။ဟာဘလို့ဖြစ်တာလဲကောင်လေးမင်းဘယ်ကိုချိန်ပြစ်လိုက်တာလဲလေထိုင်အောက်ကိုသေချာချိန်ပြီးပြစ်လိုက်တာဦးကြီးထိချက်လဲကောင်းတယ်ဒါနဲ့တော့ဘလို့ဖြစ်ပြီးဒီဂျီပေါက်ကြီးကထားပြီးပြေးရလဲ စကားအခြေတင်ပြောဖို့အချိန်မရနှစ်ယောက်သားကြီးပေါက်ကြီးနောက်ကိုမြင်းတွေကိုစိုင်းနေပြီးလိုက်သွားကြတယ်။သို့တော့မိဖုရားကူတောင်ရဲ့ရှိုးမြောက်တော်ရာသူတို့ထင်ထားတဲ့နှက်ရှိုင်းပြီး နေပြောက်တောင်မထိုးနိုင်လားပိမ့်ပိတ်ပြီးညှို့မောင်းနေတယ်အလင်းရောင်ကောင်းကောင်းမရတော့ပဲတွေ့ကြနေတဲ့ຫນွေတန်းတွေနဲ့ရှုပ်ထွေးနေရမှုပြေဆောင်အောင်တို့မှာမြင်းတွေပေါ်ကဆင်းပြီးကြည်ပေါက်ကြီးရဲ့သွေးဆက်တွေတိုင်းခြေရာခံပြီးလိုက်ခဲ့ကြတယ်ရှေ့ကိုဆက်ပြီးတောတိုးလာခဲ့ရာနိုင်ဝက်ခန့်အကြာမှာတော့သွေးဆက်တွေမတွေ့ရတော့ပဲထူးဆန်းစွာပျောက်ကွယ်သွားကြတယ်ဟောဘလို့ဖြစ်တာလဲသွေးဆက်တွေမတွေ့ရတော့ပါလားဦးကြီးတခုခုတော့လွဲမနေပြီကောင်းလေးရငါတို့ဒီနေ့တော့အမဲဆက်ပြီးပြစ်လို့ရမှာမဟုတ်တော့ဘူးထင်တယ်ဗျာဘာဖြစ်လို့လဲဦးကြီးဘာတွေလွဲမနေလို့လဲအေးမင်းကတော့နားလဲမှာမဟုတ်ဘူးဒါပေမဲ့ငါသိတဲ့လောက်တော့မင်းကိုပြောပြမယ်မင်းရဲ့ကြီးပေါက်ကြီးဟာမောနေရမြေကိုစားပြီးသူ့ထံရပါပကတိပြန်ကောင်းသွားပြီကောင်းလေးရဗျာဘလို့ဦးကြီးပြောတာကျွန်တော်သိပြီးနားမလဲဒီလိုရှိရဲ့ကောင်လေးငါတို့မုံဆိုးတွေဟာတောတောင်တွေမှာအဆောက်အအုံတွေတကိုးရှင်တွေရှိရဲ့လို့ယုံကြည်ကြတယ်။အဲ့ဒီပါရဆိုင်ရာတကိုးရှင်တွေကိုပူစော်ပါတာတောင်းမယ်မင်းမတောတဲ့ဝင်ကြလေးရှိရဲ့တကတလေကိုပြစ်လိုက်လို့ထိမှန်မင်းချက်ချင်းမသေးပဲထွက်ပြေးသွားပြီးရတော့အဲ့ဒီသားကောင်ဟာထူးကြတဲ့မောနေရမြေကိုစားခွင့်ရလာရင်တန်ရာပကတိပြန်မင်းကောင်းသွားကြတတ်တယ်။တကယ်တော့ကြီးပေါက်ကြီးရဲ့သွေးဆက်ပျောက်သွားတဲ့နေရာဟာတကိုးရှင်တွေစာရပါရအဆောက်အအုံတွေပိုင်ဆိုင်နေထူးဆန်းတဲ့မောနေရပဲကောင်းလေးရမောနေရဆိုတဲ့ထူးဆန်းတဲ့နေရာမှာအမှန်တကယ်ရှိရဲ့သို့တော့ဘယ်နေရာမှာရှိမှန်းဘယ်သူမှမသိရပဲအုပ်ဆိုးတွေဟာတစ်ခါတည်းသားကောင်ပြစ်ခဲ့ရင်ထိုမောနေရအောင်မထင်မပဲရောက်ရှိသွားတယ်မောနေရရောက်ပြီးရင်ချက်ချင်းအမဲမပြစ်တော့ပဲပြန်ကြရတယ်ဒါကြောင့်ဦးဖိုးတီကဒီနေ့အဖို့တော့အမဲပြစ်ခွင့်မရတော့လို့ပြေဆောင်အောင်ပြောပြလိုက်တာဦးဖိုးတီနဲ့ပြေဆောင်အောင်တို့မှာလွယ်လွယ်နဲ့လက်မလျှော့ဒီလမ်းမဟုတ်ရင်ဟိုတလမ်းဟိုတလမ်းမှရင်ရှိတလမ်းလမ်းအသီးတွေကိုဖြတ်တယ်ခြုံတွေ့ရင်တိုးတယ်ချောင်းတွေ့ရင်ကူးတယ်သို့တော့မိဖုရားကူတောင်ရဲ့အပြန်ထွက်လမ်းကပျောက်နေစေပဲထို့စဉ်သူတို့ရှိရှိတစ်ပင်တစ်ပင်ရဲ့ဘေးကခြုံပုတ်ကြီးဟာလေမတိုက်ပဲလှုပ်ရမ်းသွားတာကြောင့်ပြေဆောင်အောင်သူ့ရဲ့ rival ကိုအစင်သိပြင်လိုက်တယ်လို့ဦးဖိုးတီကလည်းအစင်သိပြင်လိုက်တယ်ထို့စဉ်မှာခြုံပုတ်တဲ့အော်ဟစ်တဲ့အိမ်ထဲသို့ကြီးမလာတဲ့လူဝုံကြီးတစ်ကောင်ထွက်လာတာကိုတွေ့မြင်လာရတယ်။လူဝုံကြီးကပါစက်ကြီးကိုအစွမ်းကုန်ဖျဲဟပြီးသူတို့ရှိရာကိုတိုးဝင်လာတာကြောင့်ပြေဆောင်အောင်ပနက်နဲ့ထိုးချိန်လိုက်တယ်။နေအောင်ကောင်လေးမပြစ်နဲ့အောင်ဒီကောင်ကြီးကတို့ကိုရံမှုမဲ့ပုံမပေါ်ဘူး။ဒီကောင်ကြီးတခုခုဖြစ်နေတယ်လို့ပဲကွ။ငါတို့ဘာပြောချင်နေရလဲမသိဘူး။နှစ်ယောက်သားတနက်ပြောင်းတွေကိုအောက်ကိုစိုက်ချလိုက်မှလူဝုံကြီးကခေါင်းတညိမ့်ညိမ့်နဲ့သဘောကျသွားတယ်။ခြုံအပြင်ဘက်ကိုထလိုက်ပြီးဥဖိုးတီကိုပါစက်ကြီးဖြဲပြီးပြလိုက်တယ်။ထို့နောက်လက်တစ်ဖက်ကိုအပေါ်မြှောက်ပြီးတောအုပ်ကြီးရဲ့တလန်းချင်းဝင်သွားတယ်။ဟုတ်တယ်ဦးကြီးရေဒီကောင်ကြီးကသူ့နောက်ကိုလိုက်ဖို့ခေါ်နေရလားမသိဘူး။ထူးတော့ထူးကြတယ်။အေးကွဘာပဲထူးကြလဲတော့မသိဘူး။ငါတို့တွေမြင်းတွေကိုထားခဲ့ပြီးနောက်ကလိုက်သွားမှထင်တယ်။ထို့နောက်နှစ်ယောက်သားညောင်ပင်တစ်ပင်အောင်မှမြင်းတွေကိုထားခဲ့ပြီးလူဝင်နောက်ကခက်ခွာခွာလိုက်ခဲ့ကြတယ်။နှစ်ယောက်သားလူဝင်ရိုက်ရက်ပြီးစောင့်ခေါ်လိုက်နောက်ကလိုက်သွားလိုက်နဲ့နိုင်ဝက်ကြတဲ့အခါမှာတော့နေပြောက်တောင်မတိုးနိုင်တဲ့ရှိုးကြီးတစ်ခုတည်းကိုပြေဆောင်အောင်လို့ရောက်ရှိလာတယ်။ပြေဆောင်အောင်မှာမွေကြီးတွေတန်းဗပြင်းကြီးတွေထနေတဲ့ညောင်မြစ်ကြီးကိုကြော်ခွပြီးဝင်ရောက်သွားတယ်။လူဝင်ကြီးဝင်သွားတဲ့လှိုင်ကူကြီးကိုကြည့်ပြီးအံ့အားသင့်သွားတယ်။ပြေဆောင်အောင်နဲ့ဦးဖိုးကြီးတို့မှာလူဝင်ကြီးဝင်ရောက်ပျောက်ကွယ်သွားတဲ့ကြောက်လှိုင်ကူကြီးကိုတန်အံ့တော်ငေးကြည့်နေတယ်။သူတို့တသက်တာမှာဒီလောက်ကြောက်မဖွယ်ရာကောင်းပြီးပုံမှန်တန်ဆိုးဝါလာတဲ့ကြောက်ကူမျိုးတခါမှမတွေ့ဘူးခဲ့ထိုစဉ်လူဝုံကြီးမှာသူတို့နှစ်ယောက်လိုက်မလာတာကြောင့်ခေါင်းကြီးတရရဲနဲ့ပြန်ထွက်လာတယ်ထို့နောက်ကြောက်ကူအဝင်ဝါနေပြီးလက်ကြီးတစ်ဖက်ကိုမြှောက်ပြီးခေါင်းတညိမ့်ညိမ့်နဲ့ခေါင်ငင်နေတယ်လို့ဟောဟိုကောင်ကြီးကျွန်တော်တို့လိုက်မလာလို့ထင်တယ်ပြန်ထွက်လာပြီးခေါင်နေပြန်ပြီဦးကြီးရေကဲဖြစ်ချင်တာဖြစ်ကွာငါတို့ကြောက်ကူတွေဝင်ကြမယ်ဒါမှဒီကောင်ကြီးဘာကြောင့်ငါတို့ခေါ်ရလဲဆိုတာသိရမှာကွာဒါပေမဲ့တနက်ကိုတော့လိုအပ်မှသုံးဟိခူတဲ့အတန်ငယ်ဝင်မိရဲ့ကညီဆွဆွပုတ်အနံ့တွေနဲ့မကောင်းတဲ့အနံ့သက်တွေကိုရှူရှိုက်ခံစားရတယ်ဒီထက်ပိုပြီးထူးကြတာမှောင်မဲနေရတဲ့ကြောက်လှိုင်ကူရဲမှာမှုံပြပြအလင်းရောင်ရှိနေရပဲထိုစဉ်မှာပဲကြောက်လှိုင်ကူရဲကညီညူတန်လိုအော်ညီးတန်တဲ့ကိုကြားလိုက်ရတယ်နောက်ဆုံးမထူးတော့ပြီမို့ညီးတွားတန်ကြားရအောင်နှစ်ယောက်သားတတိနဲ့တိုးဝင်လာတယ်ကြောက်လိုင်ကိုနေရန်ကြီးတွေကတဝင်းဝင်းတလက်လက်နဲ့ရောင်ပြန်အလင်းတွေကြောင့်ခူထဲမှာအလင်းရောင်မှုံဝါးဝါးရှိနေတယ်။ထို့အချိန်မှာကြောက်ဆွဲငုတ်ကြီးနာမြေဆိုင်ကြောက်ခဲအချို့ပြိုကျထားတယ်ထင်။ ထိုကြောက်စကြောက်နာတွေနဲ့မြေသားဆိုင်တွေအောက်မှာကိုတပိုင်းခန့်နှင်းမြုံနေတဲ့လူတယောက်ကိုသွေးတန်ရဲရဲနဲ့တွေ့လိုက်ရတယ်။ဟောဟိုမှာလူတယောက်ကဒါကြောင့်ဟိုလူဝင်ကြီးငါတို့ခေါ်တာဖြစ်မယ်။မြေဆိုင်မြေခဲတွေနဲ့ကြောက်ခဲတွေကြားမှာပိညက်နေတာ။ပြေဆောင်အောင်ကပြားပြားမြေဆိုင်ခဲတွေကိုဖယ်ထုတ်တယ်။ကြောက်ခဲတုံးတွေကိုတွန်းဖယ်ကြတယ်။မကြခင်မြေဆိုင်ခဲတွေအောက်ကလူကိုကယ်ထုတ်နိုင်တယ်။သို့တော်ထို့လူမှာထိခိုက်ဒဏ်ရာတွေနဲ့အခြေအနေမကောင်းတော့ဘူး။မျက်နှာတစ်ခုလုံးညိုမဲနေပြီးသွေးစီးဖုံမောက်နေမှာကက်ညင်နေရကြောင်းဘသူဘဝမန်းတော်မသေးခွဲတော့ပြီဒဏ်ရာတွေနဲ့လူမှာရေးစားနေရကြောင်းပြေဆောင်အောင်ကသူ့ရဲ့ရေဘူးကိုဖွင့်ပြီးရေးတိုက်လိုက်တယ်ထိုစဉ်ထိုသူ့ရဲ့လက်တစ်ဖက်မှာကြစ်ကြစ်ပောင်ဆုပ်ထားတဲ့အရာတစ်ခုကိုပြေဆောင်အောင်တွေးလိုက်ရတယ်တစုံတစ်ခုကိုကြစ်ကြစ်ပောင်ဆုပ်ကင်ထားတဲ့လက်ကတဖြည်းဖြည်းမြှောက်တက်လာတာကြောင့်ပြေဆောင်အောင်ကအသားရထိမ့်မိကာလိုက်တယ်ငါနာမည်ထုံးပေါ်ဟိုကြောက်မစင်ရွာပါဒီတစေကူကြီးကနေအမြန်ဆုံးထွက်ကြထုံးပေါ်ကြောက်မစင်ရွာထုံးပေါ်ဟုတ်လားဒီကူကြီးကိုဘလို့လုပ်ပြီးရောက်လာကြလဲဥဖို့တီမေးနေပေမဲ့ထုံးပေါ်ဆိုသူကတော့စကားတော့မပြောနိုင်တော့ပဲပြင်းထန်တဲ့ဒဏ်ရာတွေကြောင့်ပါဇက်ကတော့သွေးတွေအန်ကျနေရဲ့ဟိုဖိုးမင်လည်းသိပြီးထင်တယ်ဒီတစေမီပြားကူကြီးရဲ့မှာရွှေရင်းကားတွေရှိတယ်ဒါပေမဲ့မယူကြနဲ့မြန်ထွက်ကြထုံးပေါ်ဆိုသူမှာသွေးတွေအံ့နေရကြနောက်ဆုံးစကားကိုအာတင်းပြီးပြောဆိုရင်ပြေဆောင်အောင်ရဲ့လက်ပေါ်မှာပဲစက်ကျိုးကြပြီးငြိမ်သက်သွားလေတော့တယ်တိုးတိုင်အောင်ပြေဆောင်အောင်တတိပြုမိလိုက်တဲ့သေဆုံးသွားတဲ့တိုင်အောင်ကြစ်ကြစ်ပေါင်ဆုပ်ကင်ထားတဲ့ထုံးပေါ်ရဲ့ဘဲလက်ထရာတစ်စုံတစ်ခုကိုဖြီထုတ်လိုက်တာနဲ့ဟာရွှေရင်းကားပြတွေရွှေရင်းကားသုံးပြကိုကောက်ယူလိုက်ပြီးသေချာကြည့်လိုက်တယ်ရွှေရင်းကပြားတွေကတစ်ဖက်မှာဒေါင်းခွက်ပုံတရံပါရှိပြီးကြံတစ်ဖက်မှာမင်းသမီးလာမိပြားလားမသိရဲ့ရုပ်ပုံတစ်ခုပါရှိအောင်ခဝါဝါတွေ့မြင်လာရတယ်။ထို့အချိန်မှာကြောက်လှိုင်ကူတွေကတန်ဟင်းဟင်းနဲ့ညီညွတ်တိုင်တစ်ခုကျဲလောင်စွာကြားလိုက်ရပြီးတစ်ဆက်သေးမှာပဲဖြူဖြူတတန်ကြီးတစ်ခုလေထဲမှာဝဲပြန်လွင့်မျောလာတာတွေ့လိုက်ရတယ်။ဟင်ဟိုမှာဘာကြီးလဲဦးကြီးပြေဆောင်အောင်ဖြတ်ခနဲ့သူ့ရဲ့တနက်ကိုဆွဲယူလာရင်ဖြူဖြူအရိပ်တတန်ကြီးကိုဥဖိုးတီကိုမေးဆက်ပေးပြလိုက်တယ်။ထိုစဉ်မှာပဲကြောက်မဲ့ဖွယ်ရာရီမောတန်ရာကြောက်ကူရဲ့အတွင်ပိုင်းစီကပဲ့တင်ရိုက်ခတ်ပြီးဇက်တိုက်ကြားလိုက်ရတယ်။တစ်ဆက်တည်းမှာပဲကြောက်ကူနေရန်ကြီးရီစီကဖောင်းကြွလှုပ်ရှားလာပြီးဓားလန်ကင်ထားကြတဲ့စစ်တီရဲမဲ့ပုံတံတန်တွေကကူနေရန်ထက်ကရှုံးကြွထွက်လာတာလို့ပြေဆောင်အောင်တွေ့မြင်လိုက်ရတဲ့အခါမှာတော့ဟာဟိုဘာကောင်ကြီးတွေလဲဓားတွေလန်တွေနဲ့ပြေဆောင်အောင်လဲကြောက်လန့်တကြပြစ်ခတ်လိုက်တော့ဥဖို့တီလည်းဘာရဲ့မသိပြေဆောင်အောင်တနက်ပြောင်းချိန်ပြစ်တဲ့ဘက်ကိုပြစ်ချလိုက်တော့တယ်။ထူးဆန်းတာပြစ်ခတ်လိုက်တဲ့တနက်တန်တွေဟာတော်နဲ့မပြောက်ပဲပဲ့တင်ရိုက်ခတ်ပြီးကြောက်ကူကြီးတစ်ခုလုံးတိမ့်တိတ်ခါမြစန်းတန်းစွာလှုပ်ရမ်းသွားတော့တယ်။စူညံစွာထွက်ပေါ်လာတဲ့တနက်တန်တွေနဲ့အတူကြောက်ကူကြီးတစ်ခုလုံးပဲ့တင်ရိုက်ခတ်တန်တွေနဲ့တဝဝစူညံစွာမြည်ဟီးလာတယ်။တစ်ဆက်တည်းမှာပဲတဝဝတဝဝနဲ့ကြောက်ကူကြီးရဲ့မျက်နှာကျက်အမိုးပေါ်ဟာကြောက်စရီကြောက်ခဲမြေဆိုင်တွေလွင့်စင်ပြုတ်ကျလာတာကိုသွေးပြက်ခြောက်ခြားစွာတွေ့မြင်လာရတယ်။တော်ဝဝတပြောပြောနဲ့ပြုတ်ကျလာတဲ့ကြောက်ခဲကြောက်စကြောက်မှုန်တွေထို့နောက်ကြောက်ဆိုင်ကြောက်ခဲတွေမြေဆိုင်ခဲတွေဟာတော်ဝဝနဲ့လိမ့်စင်းကျလာတယ်။နှစ်ယောက်သားအော်ဟစ်တတိပေးကြရင်ကြောက်ကူတွေကအလင်းမြန်စွာပြေးထွက်လာတယ်။ထိုစဉ်တော်ဝဝနဲ့ပြိုကျလာတဲ့ကြောက်တုံးကြီးတွေဟာဥဖို့တီရဲ့နောက်ကျောအရှင်ပြင်းစွာတိုက်ချလိုက်တယ်။ပြေဆောင်အောင်ကြဘေးကိုလှိမ့်ထွက်လိုက်တာကြောင့်ပုတ်ကာတေကလွတ်မြောက်သွားတာဥဖို့တီရဲ့အဖြစ်ဆိုးကိုပြေဆောင်အောင်တွေးလိုက်ရပေမယ့်ဘလို့မှမတန်နိုင်တဝဝတဝဝနဲ့အရှင်ပြင်းစွာလိမ့်ဆင်းနေတဲ့ကြောက်တုံးကြောက်ခဲမြေဆိုင်ခဲကြီးတွေရဲ့အန္တရာယ်ဟာသူကိုယ်တိုင်အောင်မနှဲလွတ်အောင်ရှောင်တိန်နေရတယ်အတန်ကြာအောင်ပြိုကျနေရမှာတဖြည်းဖြည်းငြိမ်သက်သွားတော့မှဥဖို့တီရှိအောင်ပြေးဝင်ရှာပွေတယ်ကြောက်ဆွေငုတ်ကြီးနာမှာသွေးတန်တရဲရဲနဲ့ငြိမ်သက်နေတဲ့ဥဖိုးတီကိုပြေဆောင်အောင်မြင်တွေ့လိုက်ရတယ်။ပြေဆောင်အောင်မှာဥဖိုးတီကိုပြေးပြီးပွေ့ထူလိုက်တယ်။ခေါင်းကစီးကျလာတဲ့သွေးတွေနဲ့မျက်နှာတစ်ခုလုံးချင်းနေရဲလျက်ပြေဆောင်အောင်ရဲ့လှုပ်ရမ်းခေါငယ်မှုကြောင့်ဥဖိုးတီမျက်လုံးဖွင့်ကြည့်လာတယ်။ကောင်လေးမင်းဘာမှမဖြစ်ဘူးနော်။ဟုတ်ကဲ့ကျွန်တော်ဘာမှမဖြစ်ပါဘူးဦးကြီး။ဦးကြီးကိုကျွန်တော်စခန်းထိတည်သွားမယ်။အားတင်းထားနော်ဦးကြီး။ကောင်လေမလုံနဲ့တော့ငါနေရတော့မှာမဟုတ်ဘူးငါမျက်လုံးတွေဘာမှမမြင်ရတော့ဘူး တကယ်တော့တီတစေမိပြားကူကြီးဟာကြောက်စရာကောင်းတယ်လို့အန်ဒီရဲ့လက်ကြည့်ရဲကောင်းလေဟာကောင်းလေဒီမကောင်းဆိုးဝါးကိုတစေမိပြားကူကြီးအကြောင်းမိထားလိုက်တော့ဒီနေရာကိုလည်းနောက်ဖယ်တော့မှမလာနဲ့ဒီအကြောင်းတွေကိုလည်းဘသူမှထုတ်ဖော်မပြောနဲ့ကောင်းလေဥဖိုးဒီမှာပြေဆောင်အောင်ကျိမ့်မိတ်အန်ခဲပြီးမှာကြပြီးရင်တော့တန်ရပြင်းထန်လုံတာကြောင့်ငြိမ်သက်သွားလေတော့တယ်ပြေဆောင်အောင်အကြိမ်ကြိမ်ခေါ်ပေမဲ့ဥဖိုးဒီပြန်မထူးနိုင်တော့ပြီပြေဆောင်အောင်မှာကြောက်မစင်ရွာသာထုံးဖို့ဆိုသူစရာရရှိခဲ့တယ်ရွှေရင်းကားပြသုံးပြကိုလက်ကိုက်ပေါ်ကနေထုတ်ချီပြီးသူ့ရဲ့အိတ်ကတ်ထဲကိုလွန်ကျိုးစွာတင်းစီလိုက်တယ်ပြီးတော့ဥဖိုးဒီရဲ့ဝိညာဉ်မဲ့ရုပ်အလောင်းကိုမြင်းတွေထားရှိအောင်တည်ဆောင်လာပြီးမြင်းတစ်စီးပေါ်ကိုအားလျားမောက်ပြီးတင်လိုက်တယ်ထို့နောက်သူတွေ့မြင်နေရတဲ့တစေမိပြားကူခေါ်မကောင်းဆိုးဝါးကူရဲ့မြေပုံညွန့်အနီးကပ်ဆုံးအနေထားနဲ့မှတ်တမ်းတင်လိုက်တယ်ပြီးတော့တစေမိပြားကူရှိရာလမ်းကျော်တစ်လျှောက်တစ်ပင်ကြီးတွေမှာဓာတ်ထစ်ပြီးအမှတ်အသားပြုခဲ့တယ်အားလုံးပြီးတော့မှမကောင်းဆိုးဝါးမျက်နှာနဲ့တစေမိပြားကူကိုကြောခိုင်းပြီးထွက်ခွာလာခဲ့တော့တယ်ထို့အချိန်မှာနေလုံးနေနေရရှမ်းရိုးမှတောင်တန်းကြီးမှာမေးတင်ခိုနာလျက်ရှိနေပြီဒီနေ့ညမှာပြပြပေးသွားတယ်ဒဏ္ဍာရီတစေမိပြားကူရဲ့ပထမပိုင်းလို့နားဆင်ပြကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့ညချမ်းလေးဖြစ်ပါစေရှင်